ပိုကြီးနေမယ်ဒါကသူ့ကိုလင်းမြန်ပြီးလှူရှားမှုထွက်တဲ့သားရဲတကောင်ဖြစ်တယ်လို့ခန့်မှန်းရပါတယ်နောက်ထပ် Herrerasaurus ကတော့အမြင့်1မီတာလောက်နည်းငယ်ပိုမြင့်ပြီးအလေးချိန်350ကီလိုဂရမ်လောက်ရှိပြီးပိုပြီးလေးချိန်ခဲ့ပါတယ်ပြီးတော့ Paleosaurus ရှိပါတယ်ဒီကောင်ကြီးကကျွန်တော်ထက်အစာပေါင်းများစွာပိုကြီးပါတယ်သူ့အမြင့်က3မီတာလောက်ရှိပြီးအလေးချိန်4000အထိရှိခဲ့ပါတယ်ဒိုင်နိုဆောတွေဘယ်လောက်ကြီးမားနိုင်တယ်လဲဆိုတာကိုပြသတဲ့အစောဆုံးဥပမာတွေကတစ်ခုပေါ့ဒါပေမဲ့ခဏလေးဒါတွေထက်အရွယ်စားပိုကြီးရဲ့ကောင်တွေရှိပါသေးတယ်သူတို့ရဲ့ကြီးမားတဲ့ပုံသဏ္ဍာန်တွေရှိနေပေမဲ့ Triassic ခေတ်မှာဒိုင်နိုဆောတွေဟာလွှမ်းမိုးချုပ်တိုင်းထားတဲ့သတ္တဝါတွေမဟုတ်ပါဘူးခင်ဗျာသူတို့ဟာရှင်သန်ဖို့အပြိုင်ဆိုင်ကျူးစားနေကြတဲ့တခြားသက်ရှိအမြောင်းများစွာနဲ့သူတို့ရဲ့ပတ်ဝန်းကျင်ကိုခွဲဝေနေထိုင်ခဲ့ကြရပါတယ်ဒီအခြေအနေဟာ Triassic ခေတ်မှာကြီးမားတဲ့မျိုးသုံးကျုံကျူးတစ်ခုဖြစ်လာတာအထိပါပဲဒါဟာထက်နိုင်ကြီးရှိတာလားအလွန်ကြီးမားတဲ့မီးပေါင်လှူရှားမှုတွေရာသီဥတုပြောင်းလဲမှုတွေတချို့ဆိုရင်တင်းငယ်တဲ့ green thing တိုက်ခိုက်မှုတွေကြောင့်ဖြစ်ခဲ့တာပါဒါဟာကမ္ဘာအပေါ်မှာတိတိတသားတက်ရောက်မှုတွေဖြစ်စေပြီးမျိုးစိတ်ပေါင်းများစွာကိုမျိုးသုံးကျုံစေခဲ့ပါတယ်ဒါပေမဲ့အားလုံးကဆိုးရွားတာတော့မဟုတ်ပါဘူးအထူးသဖြင့်ကျွန်တော်တို့ဒိုင်နိုဆောတွေအတွက်ပေါ့ဒီအချိန်ခါမှာဒိုင်နိုဆောမျိုးစိတ်တွေကမ္ဘာကိုလွှမ်းမိုးနိုင်မှုအခွင့်အလမ်းနှုတ်တွေဖြန့်တီးပေးခဲ့ပါတယ် Jurassic ခေတ်ပါအခုဆိုရင်ဒိုင်နိုဆောတွေဟာရှင်သန်စွာတော့မဟုတ်တော့ဘူးဒီနေရာမှာသူတို့ဟာအောင်မြင်ထွန်းကားခဲ့ကြပါပြီတန်ပေါင်းများစွာတဲ့နှစ်တွေမှာကွဲပြားတဲ့မျိုးစိတ်တွေဆင်ပွားလာပြီးဒိုင်နိုဆောတွေဟာကမ္ဘာမြေရဲ့အရှင်တွေဖြစ်လာကြပါပြီသူတို့ဟာကုန်းမြင့်ဒီအနက်ပြန့်နှံ့ပြီးစိမ့်ဆူဆွိုက်သွားတဲ့တစ်တော်တွေနဲ့ရေရှားပါတဲ့တဲခန္ဓာတွေမှာလွှမ်းမိုးချုပ်တိုင်းခဲ့ပြီးတင်တို့ရင်းနှီးကြွမယ်မဲ့ကြီးမားတဲ့ဒိုင်နိုဆောတွေရှိတဲ့နေရာတွေကိုသိမ်းပိုက်ခဲ့ကြပါတယ်ကျွန်တော်တို့မှာ Stegosaurus လို့ Brachiosaurus လို့ Allosaurus လို့ရှိပါတယ်ဒါတွေဟာကမ္ဘာမြေပေါ်မှာလမ်းလျှောက်ခဲ့မှုတဲ့သတ္တဝါတွေကအကြီးဆုံးစင်စင်တွေဖြစ်ပါတယ်ဒါပေမဲ့ဒီကြီးမားတဲ့သတ္တဝါတွေပဲလေလံနေတာမဟုတ်တာကိုမကြခင်သတိထားမိပါလိမ့်မယ်ဒီခေတ်မှာ Theropod တွေလည်းဆင်ကွာလာခဲ့ကြပါတယ်ဒါတွေဟာငှက်တွေနဲ့ပိုတူတဲ့ပုံသဏ္ဍာန်ရှိတဲ့သေးငယ်တဲ့ဒိုင်နိုဆောတွေပါအထင်ရှားဆုံးတဲ့ကတစ်ကောင်ကတော့ Archaeopteryx ဖြစ်ပါတယ်ဒါဟာအတောင်ပန်းတွေနဲ့အမွှေးတွေရှိရဲ့ဒိုင်နိုဆောနဲ့ငှက်ကြားကတစ်ခုခုလို့ထင်ပြီးရိုးပါမောက်နဲ့အမိပါရှိခဲ့ပါတယ် Archaeopteryx ဟာငှက်တွေနဲ့ဒိုင်နိုဆောတွေကြားကအရေးကြီးတဲ့ဆက်လင့်တစ်ခုဖြစ်ခဲ့ပါတယ်ခင်ဗျားတို့နောက်ထပ်100တန်းလောက်ထက်ဆောင်မယ်ဆိုရင်ဒါတွေဟာဒီကနေ့ခေတ်ကျွန်တော်တို့သိတဲ့ငှက်တွေအဖြစ်ဆင်ကွာသွားမှာပါခင်ဗျာ။အိုးဒါက spoiler ဖြစ်သွားတာလား။96တန်းနဲ့ကြာပြီးတဲ့နောက်မှာ Jurassic ခေတ်ဟာအဆုံးသတ်သွားပါတယ်။ဒါဟာနောက်ထပ်မျိုးသုံးမှုတစ်ခုဖြစ်ပွားပြီးတဲ့နောက်မှာဖြစ်ခဲ့တာပါ။ကံကောင်းစွာနဲ့ပဲဒီတစ်ခေါက်ကသေးငယ်တဲ့မျိုးသုံးမှုဖြစ်ခဲ့ပါတယ်။ဒါပေမဲ့ရာသီဥတုပြောင်းလဲမှုမီးတောင်လှုပ်ရှားမှုတွေနဲ့ပင်လယ်ရေအမြင့်တွေပြောင်းလဲတာတွေကြောင့်မျိုးစိတ်တချို့မျိုးသုံးသွားခဲ့ရပါတယ်။ဒါဟာတစ်ဖန်ကမ္ဘာမျက်နှာပြင်ကိုပြောင်းလဲစေခဲ့ပြီးဒိုင်နိုဆောတွေဟာသူတို့ရဲ့နောက်ဆုံးခေတ်ဖြစ်တဲ့